One Championship ရဲ့အကျော်မော် Thai Fighter ရော့ထန်နဲ့ Japan Fighter တာခေယူတို့ဒီကနေ့ဂျပန်နိုင်ငံမြို့တော်တိုကျိုမှာထိုးတက်ထဲကြရမှာတာခေယူကရော့ထန်ကိုအလဲထိုးပြီးအနိုင်ယူသွားပါတယ်။ရှင်ပြိုင်ထိုးတက်မှု9ချီမှာ2ချီမှာတာခေယူကရော့ထန်ကိုအလဲထိုးနိုင်ခဲ့တဲ့အခြေအနေကဘွေးအပီးအထိသူအနိုင်ရဖို့တေချာစေခဲ့တာဖြစ်ပါတယ်။ One Championship ရဲ့နာမည်ကျော် Fighter 2ဦးဟာ One Samurai 1ရဲ့ခေါင်ပွဲအဖြစ်ထိုးတက်ခဲ့ကြတာဖြစ်ပါတယ်။ဒါကဂျပန်မှာလာစင်ကျင်းပသွားမဲ့ One Samurai ပွဲစဉ်အထက်အဖွဲ့အနေနဲ့ရှင်ပြိုင်ထိုးတက်ခဲ့ကြတာလည်းဖြစ်ပါတယ်။ဒီပွဲဟာနှစ်ယောက်လုံးကလက်လက်နေတဲ့ Interim Flyweight Kickboxing Champion ခါပါကိုလူးကြတဲ့ပွဲလည်းဖြစ်ပါတယ်။တာခေယူကရောထာနဲ့နောက်ဆုံးတွေ့ခဲ့တဲ့ပွဲမှာပထမအကြောမှာတင်အလဲထိုးခံရပြီးရှုံးနိမ့်ခဲ့ဖူးပါတယ်။ဒါကြောင့်ရှုံးကျွေးပြန်ယူမယ်လို့ဆိုပြီးပွဲမတိုင်ခင်းခဲ့တဲ့ကကျုံးဝခဲ့ပါတယ်။အခုပြိုင်ပွဲဟာအသက်34နှစ်အရွယ်ဂျပန်ဖိုက်တာတာခေယူအသက်သူကစားသမားဘဝနောက်ဆုံးရှင်ပြိုင်ထိုးတတ်တဲ့တိုက်ပွဲလည်းဖြစ်ပါတယ်။တစ်ဖက်မှာလည်းရော့ထန်တယောက်ဒီနေ့ပွဲမှာနှစ်ကြိမ်တိတိအလဲထောင်ခံရတာနဲ့ပတ်သက်ပြီးမျှော်လင့်ထားတဲ့အကျိတ်အနေရှင်ပြိုင်ထိုးတတ်မှုမဟုတ်ဘူးလို့ပရိသတ်တွေကလူမှုကွန်ရက်မှာမှတ်ချက်ပေးနေကြပါတယ်။ပရိသတ်အချို့ကလည်းအခုပွဲမှာတာခေယူဟာမာဂုံတဲလာခဲ့တာကြောင့်ရော့ထန်ကိုအနိုင်ယူနိုင်ခဲ့တာလို့ဆိုပြီးချီးကျူးစကားပြောနေကြပါတယ်။သတင်းလေးကိုဆုံးအောင်ကြည့်ဖေလို့အထူးပဲကျေးဇူးတင်ပါတယ်။ခုလိုသတင်းတွေကိုအစောဆုံးသိချင်နေဆိုတော့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးထားပါလို့တောင်းဆိုပါတယ်။အားလုံးပဲစိတ်နှလုံးရွှင်ပြုံးကြပါစေ။